ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြင်ကွင်းကျေးအစီအစဉ်ရလေးကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေနေရတော့ Chatrian Hotel မှာကျင်းပပြုလုပ်ရရှိတဲ့မြန်မာနိုင်ငံကြော်ညာလုပ်ငန်းရှင်များအသစ်မိတ်ဆက်ချင်းခံတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာကြော်ညာဆိုတာဟာစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့သူတို့ရဲ့စီးပွားရေးလုပ်ငန်းတွေပုံမထီရောက်မြန်ဆန်စွာအောင်မြင်စေဖို့အတွက်အကောင်းဆုံးမိတ်ဆွေပဲဖြစ်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ကမြန်မာနိုင်ငံကြော်ညာလုပ်ငန်းရှင်များအသစ်ရဲ့လှုပ်ဆောင်ချက်တွေဝန်ဆောင်မှုတွေကိုပရိသတ်များအတွက်ရိုက်ကူးတင်ဆက်ပေးတော့မှာပါဆက်လက်ရှိစွာအားပေးဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီနေ့အခမ်းအနားဆိုရင်မီဒီယာလုပ်ငန်းတွေပဲမြန်မာနိုင်ငံမှာပိုမိုအသက်ဝင်လှုပ်ရှားလာမှုနဲ့အနာဂတ်ကာလမြန်မာလုပ်ငန်းအလားအလာများပေါ်သုံးသပ်ဆွေးနွေးကြခြင်းနဲ့အတူ Advertising Agency Association of Myanmar Tripalian မိတ်ဆက်ပွဲအခမ်းအနားပဲဖြစ်ပါတယ်ကနာကိုဖိတ်ကြားထားသောဧည့်သည်တော်များ၊ကြော်ညာအေဂျင်စီများမှတာဝန်ရှိသူများ၊မီဒီယာများစုံလင်စွာတက်ရောက်ခဲ့ကြပါသည ကနစတင်ချိန်မှာတော့ Triple AM ရဲ့ဥက္ကဋ္ဌဒေါက်တာသာထုံးကအဖွင့်အမှားစကားပြောကြားခဲ့ပါတယ်ဒီတင်းကြီးမှာကျွန်တော်သက်ဆိုင်တဲ့ဒေါက်တာအေဂျင်စီကိုဘာလို့ပေါင်းရောက်လာTriple AM ဖွဲ့ရဆိုရင်အသင်းဝင်အဖွဲ့အစည်းများကြားလုပ်ငန်းနဲ့ကြွမ်းကျင်မှုဆိုင်ရာဗဟုသုတများလှုပ်ထုံးလုံနည်းများမျှဝေပေးသွားခြင်းနဲ့အတူနိုင်ငံတကာစံချိန်စံညွှန်းများနဲ့ကိုက်ညီတဲ့ကြော်ညာလုပ်ငန်းနယ်ပယ်တစ်ခုဖြစ်လာစေဖို့ရည်ရွယ်ဖွဲ့စည်းခဲ့တာပဲဖြစ်ပါတယ Triple AM ဖွဲ့တည်ထောင်ခဲ့တဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးဥက္ကဋ္ဌဒေါက်တာသာထွန်းဦးကိုအခုလိုပဲမေးမြန်းခဲ့ပါတယ်ခင်ဗျာ ရည်ရွယ်ချက်တစ်ခုကတော့ဒီ industry ကိုကျွန်တော်တို့ international senate international policy တွေကျင့်သုံးတဲ့ professional ဖွဲ့စည်းဖြစ်လာစေခြင်းနဲ့နောက်တော့မြန်မာလူငယ်တွေကြားမှာဒီ advertising career ကိုကျွန်တော်စနစ်ကျပြုစုပြောင်းထောင်ပေးစေခြင်းအဲ့ဒီရောချက်တစ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ advertising agency ရဲ့တာဝန်ကတော့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံမှာဝယ်ရောက်လာမဲ့လုပ်ငန်းရှင်တွေအမှတ်တံဆိပ်တွေအတွက်ဒီမြန်မာပြည်သူတွေကြားမှာပေါင်းကူပေးတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်အဲ့ဒီနောက်မှာတော့နိုင်ငံတော်သမ္မတရဲ့စီးပွားရေးအကြံပေးကောင်စီဖွဲ့ဝင်ဟောင်းဒေါက်တာအောင်ထွန်းသက်ကမိန့်ခွန်းတက်ရောက်ပြောကြားခဲ့ပါတယ်။ဘယ်လိုကျန်ကြည့်တဲ့ခါမှာကျန်တန်းကြည့်ရမှာမားကတ်တင်းကိုကြည့်ရမှာစီးပွားရေးအောင်မှုကိုမားကတ်တင်းကိုမစီဘွားရေးကဏ္ဍမှာကြော်ညာလုပ်ငန်းဟာအရေးပါတဲ့နေရာပါဝင်နေကြောင်းနဲ့လက်ရှိကြော်ညာလုပ်ငန်းရဲ့အခမ်းကဏ္ဍကိုအခုထပ်ပိုမိုကျယ်ပြန့်လာစေဖို့အတွက်လှုပ်ဆောင်တင်ကြောင်းကိုကျွမ်းကျင်မှုအတွေ့အကြုံများနဲ့သုံးသပ်ပြခဲ့ပါတယ်
Triple EM ဖွဲ့ရဲ့ကြော်ညာလုပ်ငန်းဆိုင်ရာလှုပ်ထုံးလုပ်နည်းများနဲ့ပတ်သက်ပြီးအတွင်ရေမှူးဒေါ်အေးနှင်းစွေကိုအခုလိုပဲမေးမြန်းခဲ့ပါတယ်ခင်ဗျာ။မနမြအေးနှင်းစွေလို့ခေါ်ပါတယ်အမကဒီဖွဲ့စည်းပေါ့နော်ခုဖြစ်အမတို့ဖွဲ့စည်းလိုက်တဲ့ဖွဲ့စည်းမှာအမတွင်းရင်းမှုအနေနဲ့တာဝန်ယူထားပါတယ်အမတို့ဒီကြော်ညာလုပ်ငန်းအแทမှာရှိနေတာအမ်20ကြော်ပေါ့เนาะအမအနေနဲ့ဆို22နှစ်ရှိပါပြီဒီအမတို့အမြဲတမ်းပြောကြတယ်ဒီအမတို့ဒီဖွဲ့ဒီကြော်ညာကုမ္ပဏီတွေအားလုံးဒီစုစည်းပြီးတော့အသင်းဖွဲ့အနေနဲ့တည်ထောင်ဖို့တင်တယ်အသင်းဖွဲ့အနေနဲ့တည်ထောင်တဲ့အခါမှာအမတို့ညီညွတ်ညွတ်တည်ထောင်တဲ့အခါမှာအမတို့ရဲ့ရည်ရွယ်ချက်တွေပေါ့နော်ဖြစ်စေခြင်းနဲ့ဒီမြန်မာကြော်ညာလုပ်ငန်းကိုဖြစ်စေခြင်းတဲ့ဆန္ဒတွေကိုအမတို့ကောင်းထဲဖော်နိုင်မယ်လို့ဆိုရတူညီတဲ့ရည်ရွယ်ချက်တွေနဲ့အမတို့ဒါလေးကိုဖွဲ့စည်းခဲ့ပါတယ်ကြော်ညာလုပ်ငန်းရဲ့စီမင်းစည်းကမ်းနေနောက်ပြီးဒီအမတို့ဒီအသင်းကိုဝင်ဖို့အတွက်အသင်းရဲ့စီမင်းစည်းကမ်းတွေကိုအမတို့ရေးဆွဲနေပါတယ်အဲ့နောက်မှာတော့မန်ဂိုးမာကတ်တင်မှဒေါ်လင်းလင်းတင်ထုံးမှတာဝန်ရှိသူများနဲ့မိတ်ဆက်ပေးပြီးမြန်မာနိုင်ငံမှာကြော်ညာလုပ်ငန်းစတင်လာပုံတိုးတက်ပြောင်းလဲလာပုံတို့ကိုရှင်းလင်းတင်ပြခဲ့ပါတယ်Red Line Advertising မှာဦးစော်နေတော့ပရိသတ်များခင်ဗျာကျွန်တော်တို့မြန်မာနိုင်ငံရဲ့ကြော်ညာလုပ်ငန်းဆိုရင်1990ပတ်ဝန်းကျင်လောက်မှာနိုင်ငံခြားကြော်ညာများဝင်ရောက်လာမှုနဲ့အတူစတင်ခဲ့ပြီးယခုမြန်မာခေတ်ထိတဖြည်းဖြည်းတိုးတက်ကျယ်ပြန့်လာခဲ့ပြီပဲဖြစ်ပါတယ်ကနအစီအစဉ်များကိုဆက်လက်ကျင်းပရာကြော်ညာလုပ်ငန်းနယ်ပယ်အတွင်းစေစုနှစ်များစွာအတွေ့အကြုံရှိသောခေါင်းဆောင်များကမိမိတို့မှရှိတဲ့အတွေ့အကြုံဗဟုသုတတွေကို panel discussion ပြုလုပ်ပြီးမျှဝေဆွေးနွေးခဲ့ကြပါတယ်ဖွဲ့စည်းအနေနဲ့လူငယ်တွေကိုပို့မှုအာရုံထားပြီးအများပြည်သူတွေကိုစီးစနစ်တကျနဲ့အသိပညာပေးမှုများပြုလုပ်သွားမှာဖြစ်